360ရက်ကအသစ်ထပ်မံထုတ်လုပ်ထားတဲ့ Vocabulary Beta AR application အသုံးပြုပုံလေးနဲ့မိတ်ဆက်ပေးကြပါမယ်။ Vocabulary Beta AR application နဲ့ဆိုရင်အသက်4နှစ်နဲ့အထက်ကလေးငယ်လေးများအတွက်အင်္ဂလိပ်စာဝေါ်ဟာရ200ကျော်ကိုအတန်အတွက်မမှန်နဲ့စိတ်ဝင်စားဖွယ်လေ့လာနိုင်မှုဖန်တီးထုတ်လုပ်ထားတာဖြစ်ပါတယ်။ပထမဆုံးအနေနဲ့ Facebook သို့မဟုတ် Gmail အကောင့်ဖြင့် login ပြုလုပ်ပေးရမှာဖြစ်ပါတယ်။ဘူးထဲမှာဆိုရင်တော့ flash ကပ်ပေါင်း28ကပ်နဲ့ဖုန်း3လုံးအထိအသုံးပြုလို့ရနိုင်မဲ့ QR code လေးပါဝင်ပါတယ်။ AR session ကိုဝင်ပြီးတော့ flash ကတ်လေးတွေကိုစကန်ဖတ်လိုက်တဲ့အခါလှပချစ်စရာကောင်းတဲ့ကျုပ်ကြွလေးတွေပေါ်ထွက်လာမှာဖြစ်ပြီးတိကျမှန်ကန်တဲ့အတန်ထွက်လေးတွေကိုချစ်စပွဲအလွယ်တကူလေ့လာနိုင်မှာဖြစ်ပါတယ်။ The giraffe is walking. The deer is walking. The deer is running. ဝေါ်ဟာရလေးတွေကိုအစားအစာအဝတ်အထည်ရေမျိုးစားစသဖြင့်လေ့လာလို့တဲ့အုပ်စုလေးတွေအလိုက်လဲခွဲထားတာမို့အုပ်စုတစ်ခုပြီးတစ်ခုသင်ပေးလို့ရမှာဖြစ်ပါတယ် Blouse, skirt, tennis racket. flash ကတ်လေးနဲ့ကတ်ကိုအတူထားပြီးစကန်ဖတ်လိုက်တဲ့အခါမှာလဲ Tennis ball. animation လှုပ်ရှားမှုလေးတွေနဲ့အတူ action verb လေးတွေကို Basket. လေ့လာနိုင်အောင်မှာဖြစ်ပါတယ် Basketball. ပုံမပျော်ရွှင်မှုကောင်းတဲ့အချက်ကလေးကတော့ပျော်ရွှင်ပွဲဂိမ်းကလေးတွေလည်း Car. ပါနေသေးတာပဲဖြစ်ပါတယ်ဂိမ်းလေးကစားဖို့ဆိုရင်တော့ဂိမ်း session လေးကိုဝင်ပြီးတော့ Bicycle. ပျော်ရွှင်စွာကစားနိုင်မှာဖြစ်ပါတယ်ထို့အပြင်အခြားမီနီဂိမ်းလေးတွေလည်းရှိသေးတာဆိုတော့အိမ်မှာနေရင်ဂိမ်းကစားရင်ပျော်ပျော်ရွှင်ရွှင်စတင်လို့ရပြီပေါ့ Go. Apple. Book. Cake.